မင်္ဂလာပါရှင်ရေဒီယိုတလန်ကျောင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပြီးတော့မှာပါဒီကနေ့2023ခုနှစ်စက်တင်ဘာလ18ရက်တနင်္လာနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းလေးနဲ့အတူအားကစားသတင်းလေးနိုင်ငံတကာသတင်းလေးကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတလွန်ကြိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9နာရီမှပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျွန်မဗစ်ကီပါရေဒီယိုတလွန်ကြိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့မုံမာစစ်ကြောင်းဝင်လာလို့ဒေသခံထောင်ချီထပ်မံထွက်ပြေးနေရတဲ့သတင်းပလောဒေသခံ၄ဦးစစ်ကြောင်းနဲ့တိုးပြီးတပ်ဖြတ်ခံရတဲ့သတင်းမွန်ပြည်နယ်မှာငွေလွှဲလုတ်ကင်သူတွေဆက်တိုက်ဖမ်းဆီးခံရတဲ့တရင်ပေးပို့ချက်မှာတော့တိုင်းရင်းသားပြည်သူကြားစစ်ကောင်စီအဖွဲ့ဝင်တွေရဲ့စီယုံရေးခြေလှမ်းစိတ်လာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီတရင်နဲ့အတူအားကစားတရင်နဲ့နိုင်ငံတကာတရင်တွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါကရင်မျိုးသားစီယုံ KNU တပ်မဟာ3ညောင်လေးပင်ခရိုင်မုံမျိုးနယ်ထဲကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ကနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေလှုပ်ဆောင်ခဲ့တဲ့အတွက်ဒေသခံဥယျာဉ်တထောင်ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ14ရက်နေ့က KNU မုံမျိုးနယ်ငထွေဆုပ်ခြေရွာထဲကိုစစ်ကောင်စီတပ်စစ်ကြောင်းထိုးဝင်ရောက်လာပြီးခြေရွာထဲကိုဝင်ရောက်လာတဲ့အချိန်ကျေးရွာထဲမှာရွာသား၈ဦးကြမ်းရှိနေကြတာလို့ထုတ်ပြန်ကြမှာပါရှိပါတယ်။စစ်ကောင်စီတပ်စစ်ကြောင်းငထေဆုပ်ကျေးရွာထဲကိုဝင်ရောက်လာတဲ့တရင်ကိုရွာသား၈ဦးကကြားသိခဲ့ပြီးထွက်ပြေးကြပေမဲ့အမျိုးသမီး၃ဦးဟာစစ်ကောင်စီတပ်ရဲ့အကြောင်းမဲ့ဖမ်းဆီးခြင်းကိုခံခဲ့ရတယ်လို့ကျေးရွာထဲကနေအိမ်၁၂လုံးလဲမီးရှို့ဖျက်ဆီးခြင်းခံခဲ့ရတယ်လို့ထုတ်ပြန်ကြမှာဆိုထားပါတယ်။စစ်ကောင်စီတပ်စစ်ကြောင်းဟာငထွေဆုပ်ကျေးရွာနဲ့ညရဲ့ကျေးရွာတွေထဲစစ်ကြောင်းထိုးဝင်ရောက်ပြီးတက်ဆွဲထားတဲ့အတွက်စက်တင်ဘာလ15ရက်နေ့ကရေလဲကရင်ရွာနဲ့ရေလဲဗမာရွာကအင်ဂျင်စုစုပေါင်း192လုံးရှိလူဦးရေစုစုပေါင်း1534ဦးတို့ဟာဘေးလူရာကိုထွက်ပြေးတိမ်းရှောင်နေခဲ့ရတယ်လို့ KNU ကထုတ်ပြန်ထားပါတယ်။လက်ရှိမှာလည်းမိုးရင်းကာလဖြစ်တဲ့အတွက်ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံပြည်သူတွေဟာအခြေခံစားနပ်ရိက္ခာစေဝါနဲ့အမိုးကာရီမလုံလောက်တဲ့ပြဿနာတွေရင်ဆိုင်ကြုံတွေ့နေရတဲ့အတွက်မုံမြို့နယ်ကရင်အရေးပေါ်ကုညီကယ်ဆယ်ရေးဒါမှမဟုတ် KNU သတင်းနဲ့ပြန်ကြားရေးဖို့ထံကိုဆက်သွယ်ကူညီနိုင်တယ်လို့ထုတ်ပြန်ချက်အရသိရပါတယ် KNU မြောင်လေးပင်ခရိုင်တပ်မဟာ3နယ်မြေထဲမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းပစ်ခတ်တိုက်ခိုက်တာတွေပြုလုပ်ခဲ့တဲ့အတွက်လူဦးရေ2သိန်းကျော်ဟာစစ်ဘေးရှောင်နေရသလိုအရေးပေါ်အကူအညီလဲဆက်လက်လိုအပ်လျက်ရှိနေတယ်လို့ကရင်လူမှုအဖွဲ့အစည်းတွေစီကနေသိရပါတယ်။တနင်္လာနေ့တိုင်းပလောမြို့နယ်ပြင်ဖြူကျေးရွာထဲကိုစစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်လာပြီးနောက်ဒေသခံ၄ဦးကိုတပ်ဖြတ်သွားတယ်လို့ဒေသခံတွေနဲ့မြိတ်ခရိုင်တရင်တက်တာဝန်ရှိသူတွေကတလွန်တိုင်းကိုပြောပါတယ်။ပလောမြို့နယ်အတွင်းရွာစင်းလက်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဟာစက်တင်ဘာလ18ရက်နေ့ညနေပိုင်းပြင်ဖြူကျေးရွာထဲဝင်ရောက်လာတာပါစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာကျေးရွာထဲကနေထွက်ပြေးတိမ်းရှောင်မှုထွက်လာတဲ့ဒေသခံ၄ဦးကိုရွာထိတ်မှာပဲတနက်နဲ့ပြစ်တက်သွားခဲ့တာပါစစ်ကောင်စီစစ်ကြောင်းရဲ့တပ်ဖြတ်မှုကြောင့်ဒေသခံတွေဖြစ်တဲ့အသက်38နှစ်အရွယ်ဒေါ်တန်နာနွယ်အသက်40အရွယ်ဒေါ်ယီဝင်းအသက်40အရွယ်ဦးငွေစိုးအသက်69နှစ်အရွယ်ဥပကျင်းတို့တေဆုံးခဲ့တယ်လို့ဒေသခံတွေကပြောဆိုပါရယ်ဒေသခံပြည်သူတွေကိုတပ်ဖြတ်သွားပြီးနောက်နေအိမ်နှလုံးကိုမီးရှို့ဖျက်ဆီးသွားတဲ့စစ်ကောင်စီစစ်ကြောင်းဟာညတောင်းရွာဘက်ကိုထွက်ခွာသွားပြီးဒီနေ့စက်တင်ဘာလ18ရက်နေ့မှာတော့ညတောင်းရွာမှာဒေသကာကွယ်ရေးပူးပေါင်းတပ်တို့နဲ့တိုက်ပွဲတွေထပ်မံဖြစ်ပွားနေတာပါစစ်ကောင်စီစစ်ကြောင်းရွာစင်လှည့်ပြီးစစ်ကြောင်းထုံးနေတာကြောင့်ပလောမြို့နယ်ရှိပိတက်ညတောင်းလက်ကူပြင်ဖြူအပါအဝင်ပဲထောက်ကျေးရွာကဒေသခံ2000ကျော်ထွက်ပြေးတိမ်းရှောင်နေရပါတယ်ပြီးခဲ့တဲ့စက်တင်ဘာလ15ရက်နေ့ကလည်းတိုက်ပွဲဖြစ်ပွားခဲ့တဲ့လက်ကူကျေးရွာရှိဒေသခံနေအိမ်18လုံးကိုစစ်ကောင်စီစစ်ကြောင်းကမီးရှို့ဖျက်ဆီးသွားခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေအရသိရပါတယ်
มองไปในดวงสีวิลเลอร์ลงงานโลกการตุรกีอ่ะคุยกับไปในดวงสกังสีการีข้าเสียพันสีดารีสไตล์โลกสองนี้เลยลูกวิลเลอร์โลกการตุรกีเนี่ยที่ได้คันวิกาตั้งใจกูเปล่าวะเลยที่ได้ยินเสียงกูชิลิกาเต้นเสียงปีทาวะเลยเช่น สกังสีเดนเนียเดพอวันนี้ฮะวิลเลอร์โลกการตุรกีเตรียมวันวิลเลอร์ลงงานโลกการเนสโอปีเชื่อกันด้วยด้วยชาวพิรามสองแสนมิลเลียนาอัพเจนออนไลน์งานนี้จะเส้นสองจีแพนซีดารีโลกสองนี้แล้ววะปีเกิดสัปดาห์มาละสังเกตุในการนี้สักคนในนี้ด้วยมองดีเนี่ยใจทุบเบาเนี่ยแต่ทอมยูเนรุกะวิลเลอร์ลงงานโลกการตุงเอาแต่เมเน่แพนซีแข่งทายาลับเชไปวิลเลอร์โลกการตุดูการอสกังสีเลยหลังแพนซีมูจังลงงานนี้ยานาทายาปีแพนซีแข่งยาบากะอากงไปเด้งแข่งยาไหนเนี่ยด้
สิ่งสิ่งงานเวลาลงงานลูกการดูเรื่องพันธุ์สิ่งนี้ได้ด้วยแต่พันธุ์งานงูเตรียมเงินตัวยาวลงลูกการดูเรื่องนี้เนี่ยมีด้านสุดท้ายเว็บปุ่ยยามาเข้าเครื่องสีดาเรลุตุกัสเซียบยาบารีสิวัยปัญญาเชนตุกัสรอเวลาลงการดูเรื่องไลน์แลนพันธุ์สิ่งมือหาพี่ป้ายามยามาลูกตาเรียลาซาหน้าสังอาญาไรน้องกูตัวตั้มมาทารีเวลาน้องตายทิ้งชกผู้ตัวลูกสาวน้าลูกตงตาบารีมาทำอะไรขนมอยู่ไรตั้มมาด้าอือถึงว่ามาเชื่อมันมาเชื่อตาลูกเรียนอีกยังไงบ
但是那个牛一天那么吃不挂骨，过去那骨吃了，偶然吃了就完了，别热了。妈，刘大妈的呀，银龙啊，银龙啊说，毕业，你们超市的老板了，昨晚上超市都老板了，但是那个，那都是心里高了的，是不？我的呀嘞，哎，人家嘛是的，刘大妈呀嘞，哎，咱今天那个，这今天不不不要说大家，工地的妈要去的，我刘大妈说，转那个工地的。就刚过的户啊咯，一年也要拿比较多啦，你是，够米多够，够米大的，是的，是有的，兄弟都在讲的，一年要拿拿够的，但我你都嘛，就话紧张了的，但是我们搞那个了，兄弟也是你另外呢，咱家了咯，二零年是，咱不如嘛，哦，那个咱们要拿完了帮我抓头啊啦，是的，老弟，抓抓都是家里边的事啊啵，这个拿古巴那个，就一千日股。还有那个五六六来的，一个一千元，买个一千元不贵呢。那是话，如今呢，一千元里面三百来多，不是那么难的多钱。我讲我偶然的钱多一点。是讲是讲，未来老干部的个来人偏是有呢。第二模样，未来老干部过多嘛不好拍。未来老年不听长辈，加拉保持一代，伴侣家来来比嘛大，伴侣家的生第二问未来来目的，爹娘拉没路都个十标牌。来是嘛？是讲是哈？潘氏厂人为了老干部的个，我也建议派新娘三样，有不得宝马、德康等呢。阿木款也有来为老少你了吧？是讲是二三看老他妈文具他那个咯，琵琶出老老独立的呢。昨夜拉山那山伢伢干农个，得拉得钱，他妈不好，当拉得钱没骗门的，出来将被布也没落，苦拉山买卖娘家他了吧？老看拉山爷那山伢伢干农个，这样为两朝安的变没落人，拿得钱琵琶老老款。当年被变乱麻撇的路，不然人乌不得一把，也有看样没路，是讲是个清朝查话的。某边的嘛，为了龙眼名俗下，台南眼为接撇的，办为瑞哥，这个来来被你拉撇皮；马来西亚为接 ringgit 的 ，American dollar 瑞哥来来的为接婚纱目的来是你拉撇白。这边被捕这里故事来电视被完没？是讲是也一拍讲是问的哈。这点马拉土地阿巴嘎沙比，这个年纪，内心也是受着了。答应他，别那么细的，得打看，别的路路家，只要我也可以省略，实在多难的了，撇巴的。第一张别送过了，明明没有个电视被他玩的行。
ဆက်တင်ဘာ10ရက်နေ့ကနေ11ရက်နေ့အထိစစ်တပ်ဝါရဖြန့်သတင်းစာရီးရဲ့ဖော်ပြချက်အရကောင်စီအဖွဲ့ဝင်တွေဟာပြည်နယ်ခုနှစ်ခုရှိဌာနဆိုင်ရာဝန်ထမ်းတွေမြို့မီမြို့ပါတွေစီးပွားရေးလုပ်ငန်းရှင်တွေလူမှုအသင်းအဖွဲ့တွေဒေသခံပြည်သူတွေနဲ့ဇက်တိုက်တွေ့ဆုံနေပါတယ်ကောင်စီအဖွဲ့ဝင်တွေဖြစ်တဲ့ဒေါ်ဒွေဘူးပိုရဲအောင်သိမ်းမန်းငိမ့်မောင်ဒေါက်တာမူထန်းခွန်ဆန်လွင်
ဟာသူတို့စီမံကိန်းတွေဌာနဆိုင်ရာဝန်ထမ်းတွေနဲ့တွားရောက်တွေ့ဆုံတာရှိပေမဲ့မြေပြင်မှာခန်းစားနေရတဲ့သူတွေလိုအပ်နေတဲ့သူတွေနဲ့တွေ့ဆုံတာမျိုးမရှိဘူးလို့တန်လွင်တိုင်းကိုပြောပါရယ်။ဘယ်ဆိုင်ရာဝန်ထမ်းတွေနဲ့တွားတွေ့တာပဲဖြစ်မှာပါဒီနောက်ဆိုင်ရာအနေနဲ့တွေ့ရတော့အဲ့လိုမရှိတော့ဘူး။အခုရထူးသဖြင့်ဒီလိုတွေ့တဲ့ဆိုရင်ဥပမာမောင်နှမဆိုင်မောင်နှမအနေထားကသူတို့
ကျွန်တော်တို့ကလည်းဒီနေ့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 ကျ
ne pien sin phwe si ga bi a ya phat kaung si a phwe win tacho go ro sho cha phyo thau bi a sa tho khan a khe ba de sit kaung si a phwe win ne ye khyi sin rui a paw wa yin nai ngai ye ta ma u phai tan ga ro se ye ni ne phye shin ni de kala ma data di nyin ye phwin pyo yi so de kaung sin ne kaung si win ne ga pye tu lu du ko si yong ne ta paw lo tong ta ba de သူရှင်လန်းလန်းနာတော့အဓိကပြန်ပြီးတော့ဒီလူစုကိုစီယုံတဲ့သဘောပေါ့အဲဆိုတော့ဒီကိစ္စစီယုံနေဆိုတာကနိုင်ငံရေးပြဿနာကိုစီရင်နေတဲ့ဖြည့်ရှင်းနေတဲ့ကာလမှာဒီဒေတာဒီအချမ်းကြီးကွန်ပျူတာတွေရေးအဲ့လိုကောင်းနေအသေးလေးတွေပေါ့နော်အဲအဲ့ဒါကတက်ပြီးတော့တော့ဒါကမထီရောက်ဘူးပေါ့အဲ့သူလာတော့ကျွန်တော်တို့ခေါင်းမိုးကအကုန်လုံးလာနေတဲ့အိမ်ဆောင်ကိုကျန်းမာကိုဖာဖို့ကြိုးစားနေတယ်လို့ပေါ့နော်။အဲဆိုတော့အထူးကြတာတော့နိုင်ငံရေးအားဖြင့်ဖြည့်ရှင်းရမယ့်ကိစ္စဖြစ်တယ်။တစ်ဖက်မှာတော့အာနာသိန်းကလာနှစ်နှစ်ခွဲကျော်လာသည့်တိုင်စစ်ကောင်စီကိုနှီးမျိုးစုံနဲ့စန့်ကျင်တော်လှန်နေမှုဟာရပ်တန့်မသွားဘဲအရှိန်အဟုန်ပြင်းပြင်းနဲ့မျက်နှုံမြင်လာနေတာပါ။ဒီအချိန်လေးမှာအရက်ဖတ်ကောင်းစီဝင်တွေဟာလူတို့ကြားတဲ့တွေ့ဆုံပွဲခေါင်းစဉ်နဲ့တိုင်းရင်းသားဒေသရှိဌာနအသီးသီးကွင်စင်တာကြည်ရှုတာစစ်ဆေးတာနဲ့အားပေးတာစားတဲ့လှုပ်ရိုးလှုပ်စင်တွေနဲ့တံပြန်လာပါတယ်။ချင်းပြည်နယ်ဒေသခံတဦးကတော့နိုင်ငံရေးအရှုပ်ထွေးကြမှာဌာနအသီးသီးကိုအကြောင်းပြပြီးပို့ကောင်းလာမယ့်ရည်ရွယ်ချက်နဲ့လှုပ်ဆောင်တာဖြစ်စေအမှန်တရားရမှာမဟုတ်ဘူးလို့တန်လွင်တိုင်းကိုပြောပါတယ်။ဒီချိန်မှာတကယ်စီးရင်းကြီးကလာလည်းမဟုတ်ဘူးလေနော်မဟုတ်ဘူးဆိုတာတကယ်တတိုင်းပြည်လုံးမိပါအဲ့လိုမျိုးမနေမတဲ့ဖြစ်နေတဲ့အချိန်မှာဒီကျမရေးကိုပဲကျမရေးတော့ပညာရေးတော့အဲ့အရာအကြောင်းပြပြောစီယုံကြီးစင်းဖို့မဟုတ်ဘဲနဲ့ဒါကတကယ်တော့နိုင်ငံတစ်ခုဆိုတာပြည်သူတွေရှိမှအဖြစ်မှလေနော်ဌာနမရှိဘဲနဲ့အတေးအဓမ္မလည်းအဲ့လိုမျိုးလုံးလုံးမရအောင်အဲ့လိုလုံးလုံးလည်းနိုင်ငံရေးအရှုံထွေးကြအဲ့လိုချက်သွားတာဆိုတော့ဒီချိန်မှာတော့ဒီဘာလဲဌာနအတီတီကိုအကြောင်းပြပြီးတော့ဟိုကောင်းလာမဲ့ရည်ရွယ်ချက်နဲ့လောက်တာပဲဖြစ်ဖြစ်လေဒီချိန်မှာတော့မလုပ်သင့်ဘူးလို့ထင်တယ်ပြီးတော့ဘာမှလည်းအမှန်တရားရမှာမဟုတ်ဘူးလေကောင်စီဝင်တွေကတော့ပြည်တွင်းငြိမ်းချမ်းရေးတရားဥပဒေစိုးမိုးရေးတည်ငြိမ်မှုရရှိရေးနဲ့အထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးလုပ်ငန်းစဉ်တွေကိုဆောင်ရွက်နေပြီးပြည်သူတဦးချင်းစီကအတူတကွဝိုင်းဝန်းပူးပေါင်းဖို့ဒေသခံတွေကိုပြောဆိုတိုက်တွန်းနေကြတာပါကရင်မျိုးသားစီယုံ KNU ပြောခွင့်ရဘဒိုစောတော်နီကလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့စီယုံရေးခရီးစဉ်တွေဟာလူမှုယုံကြည်ရအောင်ရလို့ရညာကြိုးပမ်းဆောင်ရွက်တာဖြစ်ပေမဲ့ဘာမှအရာမထင်နိုင်တော့ဘူးလို့ဝေဖန်ပါတယ်။နောက်ဆုံးအနေနဲ့ရလို့ရညာနဲ့ကြိုးစားတဲ့ပုံစံလည်းပေါက်နေပါတယ်။အဲ့ဒါကြောင့်မလို့မိစာကုံရှီခန်းတဲ့အခြေအနေမျိုးရောက်နေတဲ့သူတို့ရဲ့အခြေအနေကဘာပဲဖြစ်ဖြစ်ဒါတော့ဟိုဆိုဟိုပျက်စီးကနီးမှာပဲပြီးမိရကန်ရရှောက်တော့လုံနေတဲ့သဘောကမန်းကန်းဥစားပါတော့ဒါလုံးဝဟိုအချိန်နေမှန်တော့ဘူးဆိုတဲ့အနေထားမှာတော့ဖြစ်လို့ဖြစ်ဟိုရလို့ရညာနဲ့ဟိုဆိုကောင်းရင်းတမြင်စားသဘောပြနေရှောက်တော့ကြိုးစားတဲ့သဘောပါပဲဘာမှလည်းအရာမြင်ပါအရာထင်မှလည်းမဟုတ်ဘူးနောက်တော့ကျွန်တော်တို့တော်လိုင်းကြီးပေါ်မှာလည်းဘာမှသိအောင်မရှိမှလည်းမဟုတ်ဘူးလေနော်
ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညီနိုင်ရေးမှုရုံး UN OCHA ရဲ့အချက်အလက်တွေအရစစ်တပ်အာဏာသိမ်းချိန်ကတည်းကတိုက်ပွဲတွေနဲ့မလုံခြုံမှုတွေကြောင့်လက်ရှိမှာလူဦးရေ 1.6 သန်းဟာအိုးအိမ်စွန်ခွာထွက်ပြေးကြရပြီးအရက်သားပိုင်ဆိုင်မှုအိုးအိမ်အဆောက်အအုံပေါင်း 9,500 နီးပါးမီးလောင်ပျက်စီးခဲ့တယ်လို့စက်တင်ဘာ10ရက်နေ့မှာထုတ်ပြန်ပါတယ်။စစ်အာဏာသိမ်းမှုအလွန်အခုနှစ်စက်တင်ဘာ15ရက်နေ့အထိစစ်ကောင်စီနဲ့သူတို့ရဲ့လက်ပါကြီးတွေကြောင့်တည်ဆုံခဲ့ရတဲ့ဒီမိုကရေစီအရေးလှုပ်ရှားသူတွေနဲ့ပြည်သူပေါင်း4000ကျော်ခဲ့ပြီလို့နိုင်ငံရေးအကြီးအကဲများကုညီဆောင်ရှောက်ရေးအသင်း AAPP ကနေသိရပါဗျ။စစ်ကောင်စီကတော့သူတို့ရဲ့နိုင်ငံရေးကြီးမားချက်ဖြစ်တဲ့ပါတီစုံဒီမိုကရေစီစနစ်ခိုင်မာရေးနဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးပင်ဖြစ်တယ်လို့အမြဲလိုလိုကြွေးကြော်နေပြီးကောင်စီဝင်တွေကလည်းပြည်သူတွေကိုစီယုံသိမ်းသွင်းလာနေတာဖြစ်ပါတယ်။ကရင်မျိုးသားစည်းရုံး KNU လောက်ခံလက်လက်ကင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLI တပ်မဟာ4တပ်မဟာ6တပ်မဟာ9တို့ရဲ့တပ်မဟာမူးနဲ့ viewer မူးတို့ကိုအခုရက်ပိုင်းထဲပြောင်းလဲခန့်အပ်ခဲ့တာပါ KNLI တပ်မဟာမူး3အပြောင်းလဲဟာစည်ရေးပိုင်းဆိုင်ရာအပြောင်းလဲတွေဖြစ်လာနိုင်မလားစည်ရေးအချိန်မြင့်တက်လာနိုင်တဲ့အချိန်နေစစ်ကောင်စီရဲ့အရက်သားတွေပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးKNU ပြောခွင့်ရပရိုဆော်တော်နီကိုအောင်မြတ်မြတ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့ KNLA တပ်မဟာ3ဦးရဲ့အပြောင်းလဲနဲ့ပတ်သက်ပြီးတော့ပြောပြပေးပါဦး။ပထမဆုံးပြောချင်တာကတော့ KNLA ရဲ့6လပတ်တတ်မှုစီဝေးဆိုတာမဟုတ်ပါဘူးเนาะ။ဒါဒီစီဝေးကအမှန်မှာဒီ KNLA ရဲ့တပ်မှုကြီးတွေတွဲဆုံဟိုကြတဲ့စီဝေးပဲဖြစ်ပါတယ်เนาะ။ဒါဟုတ်သောပေါ့เนาะ။အဲ့ဒါကြောင့်လို့ဒီပြောမယ်ဆိုရင်တော့အခုသတင်းထွက်လာရင်တက်မှမူအပြောင်းလဲတွေရှိတယ်ဆိုတာလည်းမှန်ပါတယ်အထူးသဖြင့်တက်မှ၄နဲ့တက်မှ၆တက်မှ9တက်မှမူအစ်စ်တွေအတွက်ခံလိုက်တာဆိုတာအဲ့ဒါကိုတွေ့နေပါတယ်နော်ဟုတ်ပါတယ်နော်ဒီလိုရပါတယ်တက်မှမူအပြောင်းလဲဟာအထူးသဖြင့်ဒီစစ်ရေးပိုင်းဆိုင်ရာတွေမှာအပြောင်းလဲပါရှိလာနိုင်မလဲခင်ဗျာစစ်ရေးအရှိန်တွေပုံမတိုးမြင့်လာနိုင်ဖို့ရှိသလားခင်ဗျာဒီတက်မှမူအစ်စ်ကိုခံလိုက်တာနဲ့ပတ်သက်ပြီးတော့စစ်ရေးအခြေအနေကဘူတိုးမြင့်လာဘူးဘယ်လိုရှိမလဲဆိုတော့ဒါဟိုတရက်ကြီးတက်ရောက်လိမ့်မှာတော့မဟုတ်ဘူးလို့ထင်တယ်ဘာဖြစ်လဲဆိုတော့ဒါကျွန်တော်တို့မူဝါဒအပေါ်မှာမျိုးဒီပါလေကျွန်တော်တို့မူဝါဒရှင်းနေတာပါလေဟိုဒီစစ်ကောင်စီကိုအထူးသဖြင့်ဒီစစ်အနာရှင်စနစ်ကိုကျွန်တော်ချုပ်ငြိမ်ဖို့အတွက်ဆိုတော့ကျွန်တော်နီးလမ်းပေါင်းစုံနဲ့ဟိုတိုက်ထောက်ရမယ်ဆိုတာဒါရှိပြီးသားအဲ့ဒါကြောင့်မလို့ဒီစစ်ရေးတခုတည်းမဟုတ်ဘူးနိုင်ငံရေးအရာရောစီးပွားရေးပိတ်ဆို့မှုအရာရောနောက်ပြီးတန်တမာရေးရောနီးလမ်းပေါင်းစုံနဲ့ပြည်သူလူထုရဲ့အင်အားရောလူထုတိုက်ပွဲဝင်မှုအနေထားရောအကုန်လုံးပါဝင်ရမယ်လေ။ဟောဟန်ချက်ညီညီနဲ့ဟိုကဏအသီးသီးမှာစစ်ရေးအပါဝင်အကုန်လုံးရှင်းပြရမယ်ဆိုတော့ဒါရှိပြီးသားပါ။အဲရောင်မလို့ဒီတက်မှတ်မှုတည်တည်ခန့်လိုက်တာနဲ့ဟိုဒါတိုက်ရည်ကြီးတော့ပတ်သက်နေတယ်လို့တော့ဟိုမဆိုနိုင်ပါဘူးနော်။ဆိုလို့ကျွန်တော်ကတော့ဟိုသာပေါ့နော်။ဒီကိုလောက်ရမယ့်အလုပ်ကိုကုမူရရှိပြီးသားမှာမဟုတ်ဆက်လုပ်ဖို့ပဲရှိတယ်နော်။ဖပွန်မှာစစ်ကောင်စီဘက်ကလေရင်နဲ့ဘုံကျဲလိုက်လို့ចောင်းဆရာနဲ့ចောင်းသားတွေတေဆုံးထံရရကြတာရှိပါတယ်အရက်သားတွေအပေါ်မှာပြစ်မှတ်ထားတဲ့စစ်အုပ်စုရဲ့တိုက်ခိုက်မှုတွေပုံမှန်လှုပ်ဆောင်လာနေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဘာတုံ့ပြန်ချင်တာရှိမလဲခင်ဗျာကျွန်တော်တို့ရဲ့ဖပွန်မူဒရော့ခဲမှာရောဟိုညောင်လေးပင်ကျွန်တော်တို့ဘက်ကကြတော့ခလလူသူလို့ခေါ်တာပေါ့နော်အဲ့ဒီဘက်မှာအဲ့ဒီခဲဘက်မှာလက်နေကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကအရက်သားတွေပုံပုံလွတ်ထိခက်လာတော့တွေ့နေရတယ်အဲ့ဒါအနေနော်ဟိုဟိုစင်ကြတဲ့တရကတော့ဟိုအများတော့မြင်တာပေါ့လေတက်စခန်းသိမ်းခံရပြီးတော့မှတိုက်ခိုက်မှုတွေပိုတိုးလာတာကိုတွေ့နေရဒါပေမဲ့လို့ဟိုအဲ့ဒါတွေမတိုက်ခိုက်လဲသူကသူထားလို့နေတဲ့ဟာတွေအများကြီးရှိတာပဲဥပမာဆိုရပါဆိုညလေးဝေးကြဲမှာဆိုတော့ညပဲကြမီးအောင်လေးမြင်လာနဲ့ပဲဟိုဒီကျွန်တော်တို့ဆစ်ဆောင်နေရှိမယ်ကျွန်တော်တို့ရွာသားရှိမယ်နေရကိုအော်လုံးဟိုလက်နဲ့ကြီးနဲ့လှမ်းထုတာတွေကခဏခဏဖြစ်နေတဲ့ဟာပဲအဲ့ဒါကြောင့်မလို့သူတို့ဒီဟာကသူတို့လုပ်တဲ့ရည်ရည်ကတိုက်ပွဲဖြစ်သည်ဖြစ်စီမဖြစ်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပဲလုပ်နေတာဟာနေ့စဉ်နေမြောင်ဖြစ်နေတယ်အဲ့ဒါကြောင့်မို့သူတို့ကဆေးရဆူမှုကိုလုံးလုံးကျူးလွန်တဲ့လူတွေဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်တော်ပြောချင်တာကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ကညော်လဲထုတ်ပြန်ကြရင်ချက်တွေထုတ်မှာပါနော်အဲ့ဒီဟိုစားတက်ခတ်မှုတွေရသားဘုံမှန်တာတက်ခတ်မှုတွေရသားသိကြပျက်စီးမှုတွေဟိုထုတ်ပြန်ကြညာချက်ထုတ်သလိုကျွန်တော်တို့နိုင်ပြည်ဆိုင်ရာကိုတောင်းဆိုချင်တာတော့ကျွန်တော်တို့လက်တွေ့ကျတဲ့အရေးယူဆောင်ရွက်မှုကတကယ်လိုအပ်ပြီးဆိုတာဒါပူတော့ဆိုတော့သူတို့ဖြင့်ရှိကောင်စီကိုတောင်းဖို့နော်ဝိုင်းဝန်းပိတ်ဆို့တော့တခါရဲဥစ္စာပေါ့နော်သူတို့ဖြင့်စစ်ရေးကိုလုံးဝဒီအရသာပေါ်မှာဟိုတည်ရောက်မှုရှိတဲ့ဟာတွေအရသာပေါ်မှာပြမထားယူတော့တက်ခိုက်တပ်ဖြတ်နေတဲ့ဟာတွေရတန်ကရအောင်သူတို့ဖြင့်သူတို့ရဲ့လှုပ်ဆောင်ချက်တွေကိုတော့အထူးပိတ်ဆို့သွားဖို့တော့လိုအပ်တယ်ပုံပုံပြင်းထန်တဲ့ပိတ်ဆို့မှုတွေအရေးယူမှုတွေညံလိုအပ်နေတယ်ဆိုတော့ကျွန်တော်ပြောချင်တယ်နော်
ဟုတ်ကဲ့ပါ KNU ထံမှာစစ်ကောင်စီရဲ့တပ်သားတွေလက်နက်နဲ့တကွအလင်းဝင်ရောက်လာနေရဆိုတဲ့သတင်းတွေတွေ့တွေ့နေရပါတယ်အခုနဲ့2023ခုနှစ်စက်တင်ဘာလအထိမှာစစ်ကောင်စီတပ်ဖွဲ့ဝင်အလင်းဝင်ရောက်လာတဲ့အခြေအနေတွေကပြောပြလို့ရသလောက်ပြောပြပေးပါအောင်ခင်ဗျာစကားစားဖတ်ဟိုစစ်သားတွေထွက်ပြေးလာတာတွေရောလေးဝင်တာတွေရောလက်နက်နဲ့ဟိုလက်နက်လာချတာတွေရောအမျိုးစုံပဲလေအဲ့ဒါတွေကဥယျာဉ်ကတော့မပြတ်တမ်းရှိနေတယ်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်နားလည်ရမှာကအဲ့လိုလက်နက်ချပြီးတော့ပြေးဝင်လာတဲ့လူတွေရှိသလိုလက်နက်ပါတာဖြစ်မှာပါတာဖြစ်ဟိုတချို့တွေကမထွက်ပြေးဘဲနဲ့ဟိုအထက်မှာရှိနေပါဟိုတော့အနာပြဆိုင်ပြီးတော့ဟိုဒီတော်လိုင်းကြီးကိုတနည်းတစ်လမ်းနဲ့အကျိုးပြုနေတဲ့ဟိုစစ်သားတွေလည်းရှိတယ်ဆိုတာကျွန်တော်တို့နားလည်ရတာဘလို့ပဲဖြစ်ဖြစ်အတိတ်ကကျွန်တော်တို့ပြည်သူပဲယက်တီဖို့ပဲလိုတယ်လေနော်ပြည်သူပဲယက်တီမယ်ဆိုရင်တော့ဘယ်နေရာမှာနေနေကျွန်တော်တို့ဟိုတော်လိုင်းရေကိုအောက်ကူပြုရဆိုတာကျွန်တော်တို့သတင်းပေးခြင်းနဲ့အားရအောင်လို့ပါပဲဖြစ်ဖြစ်ပေါ့နော်သူတို့ပြင်နီလမောင်းဆိုနေဟိုဆေးရနာရှိစနစ်ကိုတိုက်ဖိတဲ့နေရာမှာဟိုဟိုသူတို့ပြင်စကားစားတက်သားရတာလည်းနေကွာကျွန်တော်တို့စီလာပြီးတော့ပူပေါင်းမယ်ဆိုတော့ဒါကတော့အကောင်းဆုံးဖြစ်တယ်ဆိုပေမဲ့လို့ဒါနီလန်တစ်ခုတည်းလည်းမဟုတ်တခြားနီလန်လည်းလုံနိုင်ပါတယ်ဆိုတာအများကြီးရှိပါတယ်နော်ကျွန်တော်တို့လုံနိုင်တဲ့အနေအထားတွေကလည်းကျွန်တော်တို့ဆက်ပြီးတော့အားပေးဆုံးပါပါဟုတ်ကဲ့ပါနောက်ဆုံးအနေနဲ့ဒီလက်ရှိနိုင်ငံရေးစစ်ရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ပြည်သူတွေအပေါ်မှာအသိပေးပြောကြားလိုတာရှိရင်ပြောပေးနိုင်ပါတယ်ခင်ဗျာနိုင်ငံရေးစစ်ရေးအခြေအနေပြောမယ်ဆိုရင်စကားဆဖက်ကတော့တော်တော်လေးဟိုအကြက်ရိုက်တာဟိုတော့တွေ့ရတယ်ဟိုတွေ့နေရတယ်ဘာဖြစ်လဲဆိုတော့ဟိုနိုင်ငံတကာရေးပိတ်ဆို့မှုတွေကလည်းမထင်မှတ်ပဲနဲ့အထူးသဖြင့်ဟိုဗန်ဒါရေးကိုပိတ်ဆို့လာတဲ့အရင်းမြစ်တွေကိုပြန်ပြီးတော့ပိတ်ဆို့တာတခြားလည်းပုံတော့ထိရောက်မှုရှိတယ်ကျွန်တော်တို့တွေ့နေတယ်အဲအကြောင်းလို့တနေ့တခြားနဲ့စူပါရေးရေးကရေရိုက်မှုတွေကကျွန်တော်တို့တိုင်းသူပြည်သူအပေါ်မှာရောသူ့ပေါ်မှာအထူးသဖြင့်ရောဘလို့ပဲဖြစ်ဖြစ်ဒါကတော့ကျွန်တော်တို့ဒီနိုင်ငံတော်မှာရှိတယ်ဆိုကြုံတွေ့ရမှာပဲဒါပေမဲ့အရေးကြီးဆုံးကကျွန်တော်တို့ယူမန်ချက်ဖြစ်တဲ့စီမံစေအနာရှင်စနစ်ပဲအနာရှင်စနစ်တပ်ဆောင်ရေးဆိုတာကတော့ကျွန်တော်တို့ဒီဟာကိုဟိုအတူတူကရင်ဆိုင်သွားကြရမှာပဲလေဒါကတော့အဓိကပါလဲဆိုတော့ဒီအနာရှင်စနစ်တွေပြုတ်ကျဖို့ကအဓိကဖြစ်တဲ့အပေါ်မှာကျွန်တော်တို့ကဒါရှစ်ဆက်ပြီးတော့ဟိုချစ်တက်သွားဖို့ပဲရှိတယ်ဟိုအခက်အခဲကြတဲ့တွေရှိပြီပေါ့လေကျွန်တော်တို့နောက်ဆုံးလို့မရဘူးဆိုတော့ကျွန်တော်တို့ဒီပေးရှင်နေကျွန်တော်တို့လည်းအတူတက်ပွဲဝင်သွားမယ်ဆိုတော့ကျွန်တော်တို့ဒီလည်းပြောရှင်းနေတော့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်လူကြိုက်များတဲ့မူဝါဒတွေတိုးမြင့်ချမှတ်ဖို့ထိုင်းဝန်ကြီးချုပ်တက်စီစဉ်နေပါတယ်ဒီသတင်းပြည်စုံကိုတော့အာတစ်ကတင်ဆက်ပေးထားပါတယ်ရှင်ထိုင်းနိုင်ငံဝန်ကြီးချုပ်အသစ်ဆာရီထာတာပီစင်ကသူ့ရဲ့အဆိုရအနေနဲ့လျှက်စစ်မီတာကတွေဖြည်းဖြည်းချင်းချော့ချမှုနဲ့နေ့စဉ်လောအခါမြင့်တင်မှုပါဝင်တဲ့လူနေမှုဈေးတွေချော့ချမဲ့မူဝါဒတွေကိုအခုနှစ်ကုန်မှာပုံမှန်ချမှတ်သွားမယ်လို့စက်တင်ဘာလ18ရက်နေ့မှာပြောကြားခဲ့ပါတယ်။ထိုင်းပို့ကုန်တွေဝယ်လိုအားနည်းနေမှုနဲ့ဂျီနီမွန်နန်သူတွေရဲ့ယုံကြည်မှုနည်းပါလာမှုကိုတုံ့ပြန်ဖို့အတွက်ဝန်ကြီးချုပ်နဲ့သူ့ရဲ့ဆက်တပါတီအဆိုရတို့ဟာလယ်သမားတွေအတွက်အကျွေးတွေဆိုင်းငံ့ထားမှုအနည်းဆုံးလောကလဆာတိုးမြင့်ရေးစတဲ့မူဝါဒတွေကိုချမှတ်ဖို့လှုံ့ဆော်နေတာပါ။ဒါအပြင်ထိုင်းနိုင်ငံရဲ့အရေးအယောက်ပြည်သူတွေကို Digital ပတ်စံအစီအစဉ်တွေကနေတဆင့်ထောက်ပံ့ပေးမဲ့အစီအစဉ်တွေအပါအဝင်လူကြိုက်များတဲ့မူဝါဒတွေနဲ့အရှိတောင်အာရှရဲ့ဒုတိယအကြီးဆုံးစီးပွားရေးကိုပြန်လည်အသက်သွင်းဖို့ကတိပြုခဲ့ကြတာပါလျှက်စစ်မီတာကတွေကိုရှော့ထားပြီးဒါပေမဲ့ပိုလျှော့ခြင်းနဲ့ညတဲ့တပ်ပေါင်းများစွာတော့ကြာလိမ့်မယ်လို့ဝန်ကြီးချုပ်ကဆိုခဲ့ပြီးတိုင်းပြည်ရဲ့စီးပွားရေးအခြေအနေမှာတော့တိတ်မကောင်းဘူးလို့ထည့်သွင်းပြောဆိုခဲ့ပါတယ်စီးပွားရေးတိုးတက်မှုမြန်ကန်နှုန်းအနေနဲ့ကတော့အခုနှစ်မှာ2.8%ကန်နှုန်းကိုတိုးတက်မယ်လို့ခန့်မှန်းထားပြီးမယ်ဝန်ကြီးချုပ်စာရီတာကနှစ်စဉ်တိုးတက်မှု900ကန်နှုန်းကိုရည်မှန်းထားတယ်လို့ဆိုပါတယ်ပြီးခဲ့တဲ့လကထိုင်းသတင်းမီဒီယာထိုင်းရက်ကတာဝန်ယူကျင်းပခဲ့တဲ့ forum တစ်ခုမှာလည်းဝန်ကြီးချုပ်စာရီတာက NGO ရာသီဥတုဖြစ်စဉ်ရဲ့အကျိုးသက်ရောက်မှုတွေအကြောင်းစံတော်ဘာဆိုင်ပြိုးနေတဲ့နိုင်ငံရဲ့အခုနှစ်ဒုတိယမြောက်စပါးရိတ်သိမ်းချိန်နဲ့အစားတို့တိနှံများဒုက္ခမှုကိုစူးစမ်းလေ့လာဖို့တိုက်တွန်းပြောဆိုခဲ့ပါတယ်။သူ့ရဲ့အဆိုရအနေနဲ့လည်းအာဖရိကနဲ့အရှေ့အလယ်ပိုင်းအထွတ်ဟာလာထွက်ကုန်တွေကိုအဓိကထားကဆိုင်ပြိုးရေးဈေးကွက်အသစ်တွေကိုဖွင့်လှစ်ဖို့နဲ့မိဖက်နိုင်ငံတွေနဲ့လွတ်လပ်စွာကုန်သင်မှုသဘောတူညီချက်တွေချဲ့ထွင်လိုကြောင်းပြောဆိုခဲ့ပါတယ်။အိမ်ချမ်းမြေလုပ်ငန်းရှင်ကနေနိုင်ငံရေးသမားအသစ်ဖြစ်လာသူစာရီတာဟာမူဝါဒတွေအတွက်ရှင်းလင်းပြသတဲ့ဥတီချက်မရှိဘူးလို့ပါလီမန်မှာအတိုက်ခံပါတီတွေရဲ့အပြင်းထန်ဝေဖန်မှုတွေကိုခံနေရတာဖြစ်ပါတယ်။ဒါပေမဲ့မူဝါဒတွေဟာဗန်ဒါရေးရတာဝန်ရှိတယ်လို့ဝန်ကြီးချုပ်ကတုံ့ပြန်ပြောဆိုခဲ့ပါတယ်။ထိုင်းဝန်ကြီးချုပ်ဟာအခုသတင်းပတ်အတွင်းနယူးယောက်မှာကျင်းပမယ့်ကုလသမဂ္ဂအထွေထွေညီလာခံသို့တက်ရောက်ဖို့စီစဉ်ထားပြီးကမ္ဘာစည်းမျဉ်းမှာနိုင်ငံရဲ့ကြားနေတဲ့ညှတိချက်ကိုဆက်လက်ထိန်းသိမ်းထားမယ်လို့ဆိုပါတယ်။ကျွန်တော်တို့မှာတရုတ်အမေရိကန်တို့နဲ့ကောင်းဝွန်နဲ့ဆက်ဆံရေးရှိပါတယ်။တနည်းမဟုတ်တစ်ဖက်ဖက်ကိုမတိမ်မငြိမ်းကျွန်တော်တို့ကြားနေရမယ်လို့သူကပြောကြားခဲ့ပါတယ်။ထိုင်းနိုင်ငံတို့ယင်းညွန့်နယ်မှုတွေပုံမှုဆွဲဆောင်နိုင်ဖို့လဲသူ့ရဲ့အမေရိကန်ခီးစဉ်အတွင်းထိတ်တန့်စီးပွားရေးအမှုဆောင်အရာရှိတွေနဲ့တွဲဆုံဖို့စီစဉ်ထားတယ်လို့ဆိုပါတယ်။
အားကစားတဲ့အနေနဲ့ကတော့ဂေါတမပြောင်းလဲတုံ့ဆွဲမှုအပေါ်အာဆင်နယ်နီးပြပြန်ရှင်းတဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်။ပရီးမီးယားလိဂ်ကလပ်အသင်းအာဆင်နယ်နီးပြအာဒီတာကအေဗာတန်အသင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာအဓိကဂေါတမရန်စတေးအစားရာရာကိုပြောင်းလဲတုံ့ဆွဲမှုဟာအလဲကျကစားစီစဉ်တာသာဖြစ်တယ်လို့ရှင်းလင်းပြောဆိုလိုက်ပါတယ်။အာဆင်နယ်အသင်းဟာတနင်္ဂနွေနေ့ကအေဗာတန်အသင်းကိုတကူကူမရှိနဲ့အနိုင်ရခဲ့တဲ့ပွဲစဉ်မှာဘရန်ဖို့အသင်းကလည်းအငှားခေါ်ယူထားတဲ့ဂေါတမရာရာကိုပွဲထွက်စင်းရမှာကစားစီခဲ့တာပါ။ဂေါတမပြောင်းလဲတုံ့ဆွမှုအပေါ်ပွဲပြီးသတင်းစာရှင်းလင်းပွဲမှာတော့သတင်းထုတ်တွေမြင်းမြန်းစဉ်အာတီတာကရာယာဟာရန်ဒီးစ်နဲ့ကဲဖင်းတို့လိုအရေးသွေးရှိတဲ့ကစားသမားဖြစ်တာကြောင့်အလှည့်ကျပြောင်းလဲတုံ့ဆွဖို့ဆုံးဖြတ်ခဲ့တာလို့ပြောပါရယ်။အာတီတာဟာအဲ့ဒီပွဲစဉ်မှာတိုက်စစ်မှုနေရာမှာလဲဂျေဇူးအစားအန်ခက်တီယာကွင်းလယ်လူနေရာမှာဟာဘက်စ်အစားဘီရီယာတို့ကိုပြောင်းလဲအသုံးပြုခဲ့တာပါ။ဒီပြအာတီတာရဲ့အာဆင်နယ်အသင်းဟာအခုနှစ်ပရီးမီးယားလိဂ်ပွဲစဉ်၅ပွဲအပြီး၄ပွဲနိုင်တပွဲတည်းရမှတ်၃မှတ်နဲ့အဆင့်၄နေရာမှာရပ်တည်နေပါရယ်။တလန်ကြောင်ရဲ့နောက်ဆုံးရသတင်းလေးနဲ့အတူအားကစားသတင်းလေးနဲ့နိုင်ငံတကာသတင်းလေးကိုနားဆင်ခဲ့ကြရတာပါရေဒီယိုတလန်ကြောင်ရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှာနားတော်တာဆင်နိုင်ပါတယ်တလန်ကြောင်ရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလန်ကြောင်ရဲ့ website စာမျက်နှာနဲ့တလန်ကြောင် application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုတလန်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။